Okay, alo mấy mừng là bạn trên nó DBG YouTube channel này mình sẽ đầu tiên là video chuyển số là bạn đây nhá. Okay, tin đi cho nó mình sẽ đầu là video nhau với các bạn trong hiện lý cho nó. Chúng nó chỉ nói đi MSB là introduction lý đặc khu bỏ nó cho thì MSB là bạn được sáng. Thì cho thì video chi tiết khá được sáng thì video thì nên mà chú bỏ nó thì chúng ta sau bên này mà chú bỏ thì chú cho chắc là làm nhái gì đấy. Thì chú cho chắc là làm nhái gì đấy mà bạn cho nó đi. Đặc khu lý mà nó mình sẽ đi video thì mà bạn mà thì nó mới xin bạn cho gì video thì video lý này xin bạn video xin bạn đấy. Các thì video lý sai khi mà cho thì chú cho là có subscribe mà để mình xin bạn cho chú nó thì chú cho là có subscribe đi bạn. Notification bell khá là này có đẹp lắm đi bạn. Rồi cho thì video của Facebook anh ấy xin là xin cho thì Facebook follow lại đi bạn nhá. Ok, xin chào nhá. ဒီဗီဒီယိုလေးမှာပေါ်တော့ကျွန်တော်ဒီဥပမာပါကျွန်တော်ဒီ screen ကိုကျွန်တော်ဒီဥပမာကျွန်တော်ဒီတခြင်းတွေဖွင့်နေပုံမှန်ကျွန်တော်ဒီ YouTube music တွေဖွင့်နေဆိုရင်ကျွန်မကျွန်တော်ဒီအိမ်မှာပဲဖြစ်ကျွန်တော်ဒီတခြင်းဖွင့်ကြတယ်အဲ screen ကပိတ်သွားရင်တော့မှကျွန်တော်တခြင်း auto ဖွင့်တာပေါ့နော်ဒါတော့ music နဲ့ရောရိုးရှင်းရှင်းလေးပါပဲကြာဟုတ်ကဲ့ဗီဒီယိုနည်းနည်းကြာကျွန်တော်ဒီတချို့ကျတော့ကျွန်တော်ဒီဗီဒီယိုနည်းနည်းကြာတော့အဲကျွန်တော်ဒီဗီဒီယိုမှာ share တခြင်းတွေကြိုက်တယ်စက်ကားတွေကြိုက်တယ်ပေါ့နော်ဒါဆိုရင်ဒီပြင်ကြအဲထားပါတော့ဗျာကျွန်တော်ဒီတချင်းဖွင့်ထားပါတော့ကျွန်တော်ဒီတချင်းကိုဖွင့်တဲ့အချိန်မှာစခွင်ပိတ်ကွိုင်းတောင်မှာဒီတချင်းတွေကဆက်ပြီးတော့ဖွင့်နေရပါတော့ဆက်ပြီးတော့နားဟောင်ယူလို့ရစေပါဟုတ်ကဲ့အဲ့ဒီလိုနီယန်လေးကိုကျွန်တော်လာပြီးတော့မျှဝေပြီးတော့မှာပါဟုတ်ကဲ့အရင်ဆုံးမင်းဆိုတော့ဒီ MS player link ကိုတော့ down ထားပြီးပါနော် down ထားပြီးရမရှိရင်ဆိုရင်ဒီ Play Store မှာ install အရင်ကတောင်းပါအရင်ဆုံးကျွန်တော်ဝင်လိုက်မယ်နော်โอเคบาบินดีเปเป้มาชื่อแต่ดีอัสเมียนจางตรงจางตัวดําอยู่นะดีนะเลยตัดชินได้ป่ะโอเคดีนะมาส่วนดีอ้าวส่งมายินตัวนั้นจางเนาะบ่เนาะดีโลคอลเพลเยอร์เซตติ้งส่วนตัวดําจีป่ะดีนะตัดชินได้ป่ะโอเคพี่เองดีนะนี้มาส่วนจันโดก็นะจางเนาะဖြစ်တယ်ดิเพลเยอร์ส่วนนี้နေပြီป่ะเนี่ยเอาก็เสร็จจาပြီป่ะเพลงชินเสร็จเอาก็เสร็จจาပြီป่ะครับbackground ဘောနော် background music လေးကျွန်တော် recommend ကျွန်တော်ဒီတခြား game ဒီ game တွေဆောက်လို့ဖြစ်စေတခြားဒီ screen ကမိတ်သွားလို့ဖြစ်စေเนาะပိတ်သွားလို့ဖြစ်စေအဲသူကအကြီးတက်ဒီတခြင်းလေးဖွင့်နေရပါဘောနော် video တွေတခြင်းလေးဖွင့်နေရပါ music လေးပဲဖွင့်နေရပါဟုတ်ကဲ့ဒီညမှာဆက်ပြီးဆိုကြောင်းမျိုး background play တွေเนาะဒီညလေးမှာပါ background BNB mode တွေเนาะကျွန်တော်ဒီအဲ့ဒီညလေးတခြင်းလေးပေးပါဟုတ်ကဲ့ဒီညမှာ stop ရှိတယ်play video audio in background เนาะ play video audio in bnb mode เนี่ยเราจะเรียก play video audio in background ส่วน dtx จะเอายิงไปเลยป่ะโอเคถ้าส่วนยาไปเนาะแล้วเราจะ screen ก็เราไม่ปิดได้หรอกแต่ใบแม้ไม่สมมุติเนาะดิจานิตะยะตะชิ้นก็พลันมาส่วนได้ยาเลยต่อไปครับအမှန်တော့ကျွန်တော်ဒီတခြင်းကြတဲ့ရှင်းကိုဖွင့်လိုက်မယ်ဖွင့်ပြီးသားပြီဆိုမှ background အဲတခြားလူဒီနော်ပုံမှန်ကတော့ဒီလိုပေါ့နော်တခြင်းတွေကဖွင့်လို့ရတယ်ဒါမှကျွန်တော်ဒီပြန်ထိုင်တာမှကျွန်တော်တခြင်းလေးတော့လိုက်ပြီးတော့ဖွင့်နေပါပေါ့နော်အဲ့လိုတဘောလေးပါဟုတ်ကဲ့မတိတဲ့လေးရှင်းကျွန်တော်ဒီ CV မှာလာပြီးတော့မြင်နိုင်ပါတယ်ဗျာအစင်ပြရှင်းကျွန်တော်ဒီ CV မှာစပ်ပါမှာလာပြီးတော့မြင်နိုင်ပါတယ်ဟုတ်ကဲ့ဒီဗီဒီယိုလေးဟာအရင်လည်းခတ်နေပါဘူးပြန်မစ်စတူတက်ကြိုးရှိမယ်လို့မျှော်လင့်ပါတယ်ဗျာတီပီသားမျိုးစင်များအတွက်လည်းတီပီသားဖြစ်ကြမှာပါမိတလေးရှိရင်ကြောင့်ဒီစင်မီလေးရှင်ကြောင့်ဒီစီမလာပြီးတော့မြင်နိုင်ပါတယ်ဗျာကျွန်တော်ဒီ YouTube channel ကိုလည်း subscribe ပေးပါ notification bell icon ကိုလည်းဖွင့်ထားပေးပါဗျာအားလုံးပဲမြင်လာရှိတော့ညလေးပြောစေဗျာ